ဒီနေ့မှာတော့နှလုံးရောဂါနဲ့ပတ်သက်ပြီးတော့တင်းငောင်းလေးတစ်ခုကိုပြောပြပေးပါမယ်။ကျွန်မကတော့မကွန်ပျူဝင်းမှာဆေးဝါးပညာရှင်ဖာမစစ်တက်ဦးဖြစ်ပါတယ်ရှင်။နှလုံးရောဂါလို့ပြောလိုက်လို့ရှိရင်ကိုယ်နဲ့မဆိုင်ဘူးလို့တွေးမြင်လို့မရပါဘူး။နှလုံးရောဂါဆိုတာကကလေးလူကြီးမရွေးဖြစ်နိုင်ပါတယ်။အစာတောက်အနေအထိုင်အပြုမူတွေပေါ်မှာအများကြီးမူတည်ပါတယ် Consortium Globally in 2019အရဆိုလို့ရှိရင်နှလုံးရောဂါကြောင့်မလို့သေဆုံးမှုက33ရာခိုင်နှုန်းရှိပါတယ်ရာခိုင်နှုန်းအများဆုံးထိတ်ဆုံးကနေပါဝင်ပါတယ်တရက်မှာဆိုလို့ရှိရင်လူပေါင်း 56,000 ခန်းကနှလုံးရောဂါကြောင့်မလို့သေဆုံးမှုရှိပါတယ်တနည်းပြောရလို့ရှိရင်တစ်စက္ကန့်ခွဲမှာတစ်ယောက်နှုန်းနဲ့ပေါ့နော်ဒီနှလုံးရောဂါကြောင့်မလို့သေဆုံးမှုကမြင့်မားလေးရရှိပါတယ်ဒါကြောင့်မလို့နှလုံးရောဂါဝေဒနာရှင်တွေအတွက်သတင်းလေးတစ်ခုကိုလည်းပြောပြပေးခြင်းပါတယ်။ကလေးလူကြီးမရွေးမွေးရပါနှလုံးရောဂါပဲဖြစ်ဖြစ်ဘလူမျိုးနှလုံးရောဂါတွေပဲဖြစ်ဖြစ်ကုသပေးနေတာကနှစ်ပေါင်း30ကျော်ဖြစ်တဲ့အာရှရဲ့အကြီးဆုံးထိတ်တန်းနှလုံးအထုကုဆေးရုံကြီးမလေးရှားနိုင်ငံ IJN ကနေပြီးတော့ဒီနှလုံးအထုကုဆရာဝန်ကြီးတွေကိုတိုင်းလာရောက်ပြီးတော့ဆွေးနွေးပေးမယ်။အခမဲ့ဆွေးနွေးပွဲတစ်ခုရဲ့အကြောင်းကိုပြောပြပေးချင်ပါတယ်ကျမတို့တွေကစီကူတာမယ်ဆိုလို့ရှိရင်ထိုင်းတို့စင်ကာပူတို့ကိုပဲအရင်စဉ်းစားကြလိမ့်ရှိပါတယ်မလေးရှားကိုတွားပြီးတော့ကူဖို့ပြသဖို့ကိုတော့စိတ်မကူနေကြပါဘူးအမှန်ကမလေးရှားမှာစီကူတာကုန်ကြစီကထိုင်းတို့စင်ကာပူတို့ထက်စားလို့ရှိရင်20ရာခိုင်နှုန်း30ရာခိုင်နှုန်းလောက်ထိကိုတက်တာပါတယ်ဘာလို့လဲဆိုကြတော့အဓိကတော့ပေါ့နော် foreign နဲ့ local ကိုဈေးမခွဲထားတာကြောင့်လည်းပါပါတယ်ဒါကတော့ကျွန်မမြင်ပြီးတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်နှလုံးရောဂါဝေဒနာကိုခံစားရပြီးဆိုလို့ရှိရင်ဂယုတစိုက်နေထိုင်ပြီးတော့စေကုသမှုကိုအမြင်မပြတ်ခံယူဖို့ရာအရေးကြီးပါတယ်အခုလိုနှလုံးရောဂါနဲ့ပတ်သက်ပြီးတော့စေကုသတဲ့နောက်ဆုံးပေါ် update တွေနဲ့ကွဲပြားတဲ့လေ့လာမှုတွေကိုတီးခွင့်ရခြင်းနဲ့ဆိုလို့ရှိရင်နှလုံးအထုကုဆရာဝန်ကြီးတွေကြီးပဲ160ကျော်ရှိတဲ့မလေးရှားနိုင်ငံအင်ဂျီအန်နှလုံးအထုကုဆေးရုံကြီးကနှလုံးအထုကုဆရာဝန်ကြီးတွေဖြစ်တဲ့ကလေးနှလုံးအထုကုဆရာဝန်ကြီးဒေါက်တာစုံခန့်ဝေနဲ့လူကြီးနှလုံးအထုကုဆရာဝန်ကြီးဒေါက်တာရှက်ဖူရိုနဲ့ကိုယ့်ရဲ့ယောဂအခြေအနေကိုဒိုင်းရိုက်ဆွေးနွေးခွင့်ရခြင်းနဲ့ဆိုလို့ရှိရင်မန္တလေးမြို့မှာအခုဇွန်လပေါ့နော်လာမယ့်29ရက်နေ့မနေ့9နာရီကနေ12နာရီအထိမှပြုလုပ်မယ်ဟောပြောပွဲလေးမှာလာပြီးတော့ join နိုင်ပါတယ်။နောက်ပြီးတော့12နာရီကနေ2နာရီအထိကပေါ့နော် meet and greet session မှာဆိုလို့ရှိရင်ဆရာဝန်ကြီးတွေနဲ့ကိုယ်တိုင်ဆွေးနွေးခွင့်လည်းရရှိမှာဖြစ်ပါတယ်။ဒါကြောင့်မလို့နှလုံးယောဂါရှိတဲ့သူတွေမဖြစ်မနေတရစေခြင်းပါတယ်။နှလုံးယောဂါမရှိဘူးဆိုလို့ရှိရင်လည်းကျန်းမာရေးဘဝတုတ္တရကိုရရှိမှာဖြစ်တဲ့အတွက်ကြောင့်မလို့တရနားထောင်မယ်ဆိုလို့ရှိရင်ကိုယ်အတွက်အကျိုးရှိသွားမှာသိကြပါတယ်။အခမဲ့မြေသူမဆိုတရောက်နိုင်ပါတယ်ဟိုတယ်ဆာကူရာပရင်ဆက်မှာပြုလုပ်မှာပဲဖြစ်ပါတယ်နောက်ပြီးတော့တရောက်သူတိုင်းကိုလည်းစနက်တီကော်ဖီတွေနဲ့အခံပေးမှာဆိုကြတော့ပို့ပြီးတော့အဆင်ပြေပါတယ်နှလုံးရောဂါဝေဒနာရှင်တွေအတွက်အလိုအဆုံးကတော့စိတ်ချမ်းသာဖို့နဲ့ထိရောက်တဲ့စိတ်ကူတာမှုကိုရရှိဖို့ပဲဖြစ်ပါတယ်ဒါကြောင့်မလို့လဲအခုလိုနှလုံးရောဂါဝေဒနာရှင်ကလေးလူကြီးတွေအတွက်ဝမ်းသာစေရအခွင့်အရေးလေးကိုမျှဝေပေးသွားခြင်းပဲဖြစ်ပါတယ်6လပိုင်း29ရက်နေ့မန္တလေးမှာပြုလုပ်မယ်နှလုံးအထုကုဆိုင်ရာအခမဲ့ပွဲလေးပါတက်ရောက်ပြီးတော့နားထောင်ဖို့လည်းဖိတ်ခေါ်ခြင်းပါတယ်ကဲဘလောက်ဆိုလို့ရှိရင်တော့နှလုံးရောဂါဝေဒနာရှင်တွေအတွက်အများကြီးအထောက်ပံ့ဖြစ်နေမယ်လို့ယုံကြည်ပါတယ်။ကိုယ်ပိုင်ဝန်ကြီးကနှလုံးရောဂါဝေဒနာရှင်တွေအတွက်လည်းဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်။အားလုံးပဲကျန်းမာရွှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေရှင်။